Hello, willian di wiwi. Hello, hi. Ija de la. Me me pi, mama pi. ကိုကဟိုစဆစောလေးလွင့်မယ်မလို့ဒါပေမဲ့ဟိုကတရင်ကြည့်နေရတယ်အဲကြောင့်ဟိုဖြစ်သွားတယ်နောက်ကျသွားတရင်ကြည့်ရင်လည်းသွားတိုင်နေရတယ်နည်းနည်းနောက်ကျသွား Hello Hello Hi မင်္ဂလာပါအကြတယ်ကပြောရတယ်မိတော့လားပြောရတယ်မိကြရလားအမတင်ရသေးလို့ရှိရင်အကိုဒီ comment ထဲမှာအ link တွေကိုအကိုမှတ်ထားပေးနော်အဲ့မှာတင်လို့ရပါတယ်ပြောရလို့ရှိရင်ဟိုအဓိက live လေးလိုက်တာ pre order အကြောင်းလေးတွေအမျိုးရှင်းပြချင်လို့ပေါ့နော်ဟိုသူကဘယ်လိုလုပ်ရမလဲ pre order ဘယ်လိုလုပ်ရမလဲဘာညာဘယ်လိုမသိရလို့ဒီတော့ပေါ့နော်ရှင်းပြချင်လို့ Ahora tengo la letra que es que es me pide lo va de cuidar el Facebook le me tela ya en va pie mal de dinner call le me saro la la a willy me chito mal la a ti mira a en pie toma Facebook le me va ah Facebook link a sa bain ma a sa bain ora te ya ne ya lo ma a lo mio ဟို Facebook link ကိုမမေးမိလိုက်ဘူး Facebook link ကိုမလုပ်ပဲနဲ့အစတော့ကကျတော့ form ထဲမှာ Facebook name ကိုပေးတာရေးမေးတာပေါ့နော် Facebook name ကိုမေးတာဒါပေမဲ့ပူပြီးတော့အဓိကတော့ဘာလို့ Facebook name နဲ့ Facebook link ကိုတောင်းလာလဲဆိုတော့ဟိုဟာအကူရောမသိချင်တဲ့ဟာလေးသိချင်တာလေးမေးလို့ရအောင်လို့အဲ့ဒီ Facebook ထဲဝင်မေးလို့ရအောင်လို့အမျိုး link တောင်းတာပေါ့နော်အဲ့တော့အစတော့က Facebook account နာမည်ပဲတောင်းတာပေါ့နော်ဒါပေမဲ့ Facebook account နာမည်ပဲတောင်းလို့ရှိရင်ရှာရခက်မှာဆိုလို့လူရှာလို့ရှိရင်အများကြီးဆိုနာမည်တူတူပါဆိုတွေ့မှာဆိုလို့ link ကိုတောင်းလိုက်တာပေါ့နော်အစတော့ကဒီအားကြောင့်စိတ်မပူပါနဲ့ Facebook link ပဲထည့်မိလို့ရှိရင်Facebook name ပဲပေးမိထားရဆိုလို့ရှိရင်ကိစ္စမရှိပါနော်အဲအဓိကနာမည်ရယ်နာမည်အရင်းတွေရယ်ဖုန်းနံပါတ်တွေရယ်ဒါနေရာလိပ်စာအပြည့်စုံတွေဒါဟိုဟာထည့်ထားလို့ရှိရင်ဘာမှမဖြစ်ဘူးနော်ဟုတ်လက်ခံရမယ်လားမသိတဲ့အမဲဆက်လေးတခုမှမဲလာပါလေမပြောတယ်တော့ပေါ်လာအီးမေးအီးမေးမရှိရင်ဗာအင်းမရောက်လားဆိုတော့အီးမေးမရှိလဲတော့ဒီမှာဟိုတင်လို့တော့ရပါအဓိကတော့ဟို physical album ကိုဟိုပို့လို့ရှိရင်တော့အဓိကဖုန်းနံပါတ်ရယ်နေရာလိပ်စာတွေမှန်ဖို့လိုပဲပေါ့နော်အဲ့ဒါမှ delivery ရောက်ရင်ရောက်ဖို့အရောက်ပို့ပေးမှာပေါ့နော်ဟိုက delivery ကအရောက်ပို့ပေးလို့ရမှာပေါ့နော်ဟို name အရင်မှန်ထားတယ်ဒီ Facebook name ဟောမှန်တယ်ဆိုလို့ရှိရင်အကူတို့ကဟို Facebook link လေးပါထည့်ထားတယ်ဆိုလို့ရှိရင်ကျတော့အကူတို့ကအလိုလိုမေးလို့ရတာပေါ့နော် Facebook name နဲ့ Facebook link လေးထည့်ထားတယ်ဆိုလို့ရှိရင်အကူတို့ကတလူမရှင်းတာလေးရှိလို့ရှိရင်အလို Facebook ကနေလာမေးလို့ရအောင်ပေါ့နော်ဟိုဂျင်းမီကဘာလို့တောင်းတာလဲဆိုတော့အကူကတချို့ကကျတော့ဟိုဘယ်လိုပြောမလဲ physical album ကတင်ထားခြင်းတယ်ဒါပေမဲ့အိမ်မှာ offset တွေမရှိတော့တာတို့ဟိုဘယ်လိုကြည့်စရာမရှိတာတို့ဘာလို့အတွက်အခက်ခဲဖြစ်မှာဆိုလို့ပေါ့နော်အဲ့လိုဟိုဒီ digital pack လေးကိုအကူတို့လုပ်ဖို့အတွက်စူးစမ်းနေပေါ့နော်အဲ့တော့ digital pack လေးကိုတကယ်လို့လုပ်လို့ရခဲ့တယ်ဆိုလို့ရှိရင်အကူတို့ကဒီ release ပြီးတော့ရင် query by delivery ပို့ပြီးတော့လို့ရှိရင်အကူကအဲ့ email တဲ့ကိုဒီတခြင်းဒီ digital pack လေးပေါ့နော်ကိုတယောက်ပဲ down လို့ရမယ်အဲ digital pack လေးတစ်ခုပဲအဲ့ဒါကိုထည့်ပေးခြင်းလို့ email ကို down တာပေါ့နော်ဆိုတော့ pre order က
တင်လို့တော့ရပါတယ်ဒါပေမဲ့ digital email လေးထည့်ရရှိတိုင်းတော့ပိုကောင်းတော့ဘာလို့လဲဆိုတော့ email လေးရှိထားလို့ရှိရင်ကိုက physical လေးရမယ် digital pack လေးလည်းအကိုတို့ကြိုးစားလို့ရသွားခဲ့လို့ရှိရင် digital pack လေးလည်းပို့ပေးလို့ရမှာပေါ့ဟုတ်တယ်မလားအကိုလာဖို့ဆိုလိမ့်စာအမှန်ပြောနေအကိုလာမဖို့လည်းလိမ့်စာအမှန်ပြောမှရမှာပေါ့ဘာလို့လဲဆိုတော့ delivery တိုင်းပတ်တော့ရပြီးတော့ခွေမရမနေပါဘူး payment ကအကူတဲ့ payment ကအကူတို့ဒီ cash on delivery ပဲ priority ပေါ့နော် cash on delivery အကူတို့ဒီ payment ကျူရှင်းရမလို့ delivery ရောက်လာတဲ့ခါကျမှအဲ delivery ကိုဟိုရှင်းပေးရမှာပေါ့နော်ရှင်းပေးတဲ့အချိန်မှာအဲ Airbnb က9000ပေါ့နော် Airbnb 9000အပြင်ကိုယ့်ရဲ့နေအလိုက်ကိုယ့်ရဲ့ကြာတဲ့နေမြို့နေအလိုက်နေအလိုက် data အလိုက်အဲ delivery ပုံမှာပူမူတည်ပြီးတော့ဟိုဟိုကပို့ delivery ပို့ခါကိုကျတော့ဒီ WIP ဘက်ကနေပဲရှင်းပေးရမှာပေါ့နော်အဲ့တော့ဒီလိုကိုစီကို delivery ရောက်လာပြီဆိုလို့ရှိရင် Evan ခနဲ့ delivery ခလေးကိုဟိုရှင်းပေးရမှာပါဟုတ်ပါတယ်ဗျာအကန့်ရှင်းလို့ရအောင်လဲအားရမခံအခုအားလုံးကိုအကို briefing လေးပြန်ပြီးတော့ဟိုပြောပြပါမယ်ဒီအကိုရဲ့ positivity လို့ခေါ်တဲ့ English cover song အခု step ပါနော်အခု step English cover song Evan လေးထွက်ရှိနေမှာဖြစ်ပါတယ် Evan ထွက်မနေက22ရက်နေ့တလပိုင်း2022ပေါ့နော်ဒီလ22ရက်နေ့ကိုအေဗန်လေးထွက်မှာဖြစ်ပါတယ်အဲ့ထွက်လာမယ့်အေဗန်အတွက် pre order ကိုမနေ့ကစပြီးတော့ကောက်တာပေါ့နော် pre order ကို15ရက်နေ့အထိပဲအကို pre order ကောက်မှာဖြစ်ပါတယ် pre order ကောက်တဲ့လူတွေအတွက် pre order တင်ထားလူတွေအတွက် condition ကကျတော့ဘာလို့ဘာလို့ပြောမလဲ pre order တင်ထားလူတွေအတွက်ရလာမယ့်အခွင့်အရေးတွေကဘာလဲဆိုလို့ရှိရင်အဲ့မှာဟိုအကူကမဲဖောက်ဝင်မယ် lucky draw ဖောက်ပြီးတော့အဲ့ထက်မှာအဲ့ထက်က pre order တင်ထားတဲ့ WIP ထဲက3ယောက်ကိုအကူကအကူနဲ့အတူတူပေါ့နော်အဲ့လိုမဲနိုင်ရွေးပေးပြီးတော့အကူနဲ့အတူတူအာဟိုတင်တယ်စားခွင့်ပေါ့နော်အဲ lucky draw တင်ထားတဲ့ WIP ထဲက3ယောက်ကိုရွေးပြီးတော့အကူနဲ့အတူတူတင်တယ်စားခွင့်အာမဲဖောက်ပြီးမှဖြစ်ပါတယ်ပြီးပါလို့ရှိရင်ပြောလို့ရှိရင်အဲ့ထက်မှာအဗန်လေးထက်မှာဒီစတိတ်ကာလေးရမှာပေါ့နော်စတိတ်ကာလေးပါမယ်ပြီးရင်နောက်တစ်ခုကကျတော့အဲ့တော့မပြောပြရသေးဘူးပေါ့နော်နောက်တစ်ခုကနောက်တစ်ခုကဥစားအဲ့တော့အဗန်လေးရလာမှာပဲကြည့်ပေါ့နော်ဖန်ကတ်တော့မဟုတ်ဘူးဖန်ကတ်ကအကူမလုပ်နိုင်သေးဘူးနော်ဟိုဖန်ကတ်ကဒီ project ထဲမှာမပါဘူးဒါပေမဲ့ now လုပ်နိုင်အောင်တော့ကြိုးစားမယ်ပေါ့နော်ဒါပေမဲ့မသေးချောဖန်ကတ်အရင်စီးကြည့်ရအောင်မျိုးဖန်ကတ်အရင်စီးကြည့်ဘာရောက်လာလဲတဲ့အော်ကိုယ့်ရဲ့ဒီ22ရက်နေ့ကျရင်ဒီလ January 22ရက်နေ့ကျရင်ကိုယ့်ရဲ့ positivity လို့ခေါ်တဲ့ English cover song Evan ထွက်လာမှာပေါ့နော်အဓိကတော့အကိုဒီ Evan လေးကိုလောက်ရည်ရွယ်ချက်ကတော့အကိုလည်းရှင်းပြထားပါတယ်အေးအကိုအရင်ဟိုစိတ်ဓာတ်တွေစိတ်ဓာတ်ကျပြီးစိတ်တွေအရင်ညစ်ပြီးစိတ်ဓာတ်တွေမွန်းကျပြီးအမျိုး thought တွေအရင်ဖြစ်ပြီးအလိုဘာမှဟိုနည်းပြန်တော့ခံစားခြင်းတွေမရှိဘူးเนาะအဲ့အတွက်အဲ့တော့ဆိုအရင်မွန်းကျတယ်ဒါပေမဲ့ဟိုအကိုမထင်မှတ်ပဲနဲ့တချိန်လေးတစ်ပုဒ်တော့နားထောင်ပြီးလိုက်တယ်အဲ့နားထောင်ပြီးလိုက်တဲ့တချိန်လေးကြောင့်မို့လဲကိုနည်းနည်းမျောလင်းချက်လေးပြန်ပြီးတော့ရလာတယ်ဘူးစိတ်ဖြည့်ရလေးရပါတော့အဲ့လိုဆိုအဲ့လိုတချိန်လေးတွေအခုရဲ့ WIP လေးတွေအတွက်အချီးတက်လေးလိုမှာပဲအဲ့လို positive vibe လေးရစေမယ့်တချိန်လေးလိုမှာပဲဆိုတော့အခုတွေးမိပြီဒီ Evan လေးကိုလုပ်ဖို့ဒါစဉ်းစားလိုက်တာပါနော်ဒီကတော့အခုရဲ့ original song Evan မဟုတ်သေးဘူးဒီခုလာတလို့အချိန်တွေအတွက်လူတွေအတွက်လို့နားထောင်လို့ဟောဖြစ်စေမဲ့ပြောင်းလဲဒီခံစားခြင်းကိုယ်တွေကို positive မှုလေးရစေမဲ့အကြည်ဓာတ်လေးရစေမဲ့ vibe လေးဖြစ်စေမဲ့တခြင်းလေးအတွက်အကူက
ထုတ်ထားတာပါเนาะ English cover song ဖြစ်ပါတယ်တပုတ်လုံးတစ်ခွေလုံး English cover song ဟောဖြစ်မှာပေါ့တစ်ခွေလုံးက English cover song တွေပဲပါမယ်စက်နှစ်ပုတ်ပါပါเนาะအာအကုန်လုံးသတိမထားမိတဲ့ဟာလေးအခုပြောပြအောင်မှာပါလေ Evan အလေးထဲမှာ Evan ပုံလေးအခုတင်ထားလေး pre-order post လေးမှာ Evan ပုံလေးတင်ထားအဲ့ Evan အခုတေချာကြည့်ကြည့်လိုက်အဲ့ထဲမှာ song list တွေရေးထားအသတိမထားမိတဲ့နော်ဘယ်သူရေးသတိထားမိလဲအခုဒီ Evan လေးကိုလောက်ရတဲ့အဓိကရွေးချက်ကတော့အခုလက်တော်အခြေအနေမှာအကုန်လုံးကဟိုအရင်လူရမွန်းချက်စိတ်မွန်းချက်ပြီးတော့အရင်စိတ်ထဲကြာတယ် loss တွေဖြစ်နေကြမှာနော်အဲ့အတွက်အခုကိုယ်တိုင်လည်းအဲ့လိုပဲဖြစ်တယ်ခံစားရတယ်အဲ့အတွက်အကုန်လုံးဟိုအကုန်လုံးအတွက်အဲ့လိုအကြီးတက်လေးရစီမဲ့ positive mood လေးရစီမဲ့ဟိုခဏလေးတစ်ဖြုတ်ပဲဖြစ်ဖြစ်အဲ့လိုမျိုး relax ဖြစ်စီမဲ့တခြင်းလေးပေါ့နော်အဲ့လိုမျိုးလေးအဲ့လိုမျိုးလေးတွေဟိုလိုအပ်တယ်လို့ထင်တဲ့အတွက်အခုဒီ event လေးကိုလုပ်ဖို့ဒါရွေချက်နဲ့လုပ်ထားပါပေါ့နော်အဲ့တော့အာဒီ event လေးထဲရောင်းရလို့ရှိရင်လည်းဒီ event လေးထဲကရတဲ့အထဲမှာတုံးထားတဲ့ဒီအစတော့လေအကူကဒီ event ဟိုမှာအဲ့လိုတချင်းတွေကိုအဲ့လိုမျိုးစကူပီတွေကိုပေးနေတာကွာအဲ့လိုမျိုးအဲ့လိုမျိုးလက်ဆောင်ပုံတော့ပေးဒါပေမဲ့ထဲမှာတချင်းလုပ်ပြီဆိုတဲ့အတိုင်း recording တွေတွင်းရတယ်recording တွေတွင်းရတယ်ပြီးတော့လို့ရှိရင်အထဲမှာ mixing တွေဆွဲရတယ်ပြီးတော့ရင်ဟို event တွေလုပ်ပြီဆိုရင်လည်း printing တွေဟိုရိုက်ရမှာเนาะအဲ့အတွက်အဲ့လိုတုံးထားတဲ့ဟာလေးလည်းရှိရခါကျတော့အလကားပေးလို့မရဘူးเนาะဒါပေမဲ့အခုကစဉ်းစားကြည့်လိုက်တဲ့အမှတ်တရလေးလည်းဖြစ်အောင်အဲ့လိုမျိုးဒူရောပြေအတွက်ခွေလေး physical ခွေလေးအမှတ်တရလေးတင်ထားလို့ရအောင်ဆိုပြီးတော့အခုကခွေလေးနဲ့လုပ်မယ်လို့စဉ်းစားပြီးတော့ဒီထဲကရလာတဲ့ကျုံးမြတ်ထဲကတချို့တစ်ပတ်ကိုလည်းဒီအိမ်ပါရောင်းရလို့ရှိရင်အဲ့ထဲကနေအခုသုံးထားတဲ့ဈေးတွေအကုန်လုံးဖယ်ထားပြီးတော့ဒီထဲကရလာတဲ့အကျိုးမြတ်ထဲကနေတချို့တစ်ပတ်ကိုတကယ်လိုအပ်နေတဲ့နေရာတွေကိုအခုလုမယ်အဲ့အတွက်ကြောင့်အခုစဉ်းစားရတာပါနော်အဲ့တော့အားကြောင့်အခက်ချင်းနဲ့အခုရောင်းတာဖြစ်ပါတယ်ဆိုတော့အခု pre-order တင်လို့ရပါပြီအာဆိုမသိတဲ့လူတွေလည်းအခုကရှင်းပြပါနော်ဆိုတော့ပြင်ပါရှင်းပါမယ်ဆိုတော့pre order ဟောလို့ရှိရင်လေအတင်လို့ရှိရင် form လေးကိုအခုရဲ့ဒီ comment လေးထဲမှာရေးထားပြီးတယ်အဲ့ form ထဲဝင်ပြီးတော့ဟိုလာလုပ်လို့ရတယ်နှစ်ခါ form ဖြည့်မိတယ်တစ်ခါပဲ submit နေမိတယ်ဘယ်နှခုရမှာလဲpre order တင်လို့ရှိရင်အခုရှင်းပြချင်တာ pre order form လေးကိုတင်ပြီးရောလို့ရှိရင်အထက်မှာ thank you wiwi ချစ်တယ်ဆိုတဲ့ဟာလေးပါလေအဲ့ဒါပြီးရောလို့ရှိရင် submit ကိုနှိပ်ရ submit တော့မဟုတ်ပေးဖို့ရန်ဆိုတဲ့ click လေးနှိပ်ရအဲ့ဒါနှိပ်ပြီးမှသင်ရဲ့ဒါဟိုဟာက register ဖြစ်သွားပါပြီဟိုတင်စီပြီးသွားပါပြီဆိုတဲ့ဟာလေးပေါ်လာမှကိုကဒါ pre order တင်သွားပါနော် submit မနှိပ်မိလိုက်ဘူးဆိုလို့ရှိရင်ဒါမဝင်တော့ပါနော် submit နှိပ်လိုက်တဲ့အခါမှာပဲဝင်သွားမှာဖြစ်လို့ရှိရင်ဖြစ်လို့ရှိရင်ဟိုကဘာလဲဖြစ်လို့ရှိလို့ရှိရင်အဲ့ထဲမှာအခုပြည့်ပြည့်စုံလေးဖြည့်ပြီနော်နာမည်အရင်နေပြီးသွားလို့ရှိရင်ဖုန်းနံပါတ်တွေနေရာလိပ်စာတွေအဲ့မှာ delivery ပို့တဲ့ခါကျရင်အခုကအိမ်အရောက်ကို delivery အပ်လို့ရှိရင်တတိယကြာလေးပို့ပေးလို့ရမှာပါနော်အဲ့9000တော့အခုနည်းနည်းဈေးများနေလို့ထင်တယ်အခု management team နေနဲ့တိုင်မင်ကြတော့သူကဈေးကိုတင်ခဲ့တယ်ဟောကြောင့်အခုကလည်းရောင်းရမှာမဟုတ်ဘူးเนาะဟိုခေတ်ကာလအချိန်တွေကလည်းအဆင်မပြေဘူးပြီးတော့လည်းအကုန်လုံးစီးပွားရေးကျန်နေတော့ခွေးကလည်းရောင်းရမှာမဟုတ်အရင်ကြည့်မှာမဟုတ်ဘူးတဲ့ဒါပေမဲ့အခုကအစတော့ဘယ်လောက်ကြာစဉ်းစားလဲ2000လောက်နဲ့ရောင်းရမလားဆိုတော့2000လောက်တွေ့ကြည့်ဘလို့မှအရင်မကြည့်နိုင်ဘူးခွေးအများကြီးရောင်းမှအရင်ကြည့်မှာ
ไอ้หรอมันผิดบัวนะจริงจริงนี่จริงอยู่ยาบาบี้ใช่ป่ะโหแกจริงนี่จริงเอาลงจากไปซะตายมันจะตายมันตายมันจะสอนนะท่องลมละต้องนอนลมละแล้วจะฮะคุยยาวโหว่าผิดมาไม่รู้ไอ้หรอโหเราเราในยาวมาจะกูไม่ได้ช่วยทีมมาเลยเปล่าทำไมงานเราเนาะยาวมาสูรุปเนาะสียาวมาสูรุปเพราะรู้จักอ่ะคือว่าตีอะไรกงสีนวลอะไรอย่างแต่พี่ว่าอะไร printing ยังรู้เช่นเลยโอ้อะไร printing มาเลย meeting ตัวทางอย่างไม่ได้ตุยว่าแต่เด็กโอ้สกุลสีอะไรดอลลาร์สีแต่เราไอ้ printing สกุลยาบาสีอย่างแต่อันเนี้ยโอ้โอ้สีเลยอย่างอย่างแต่เราผิดตัวอ่ะโอ้เราเนี่ยทาอะไรอย่างเนาะไม่ใช่ก็ว่าเนี่ยในแบบเนี้ยเราก็โอ้สีทาไปจริงนะเพราะรู้จักแค่กาลาเลยมันกางเลยสีฟ้าเลยมันกางก็โอ้กองลงเนี่ยยังรู้สมบูรณ์ปีด้วยแล้ววันเดียวกันปุ่มพิเศษเชียวเพราะว่าคุยพูดเป็นเดลิเวอรี่ค่ายว่าชีดีสอรี่อะไรแบบก็โอ้เทรดด้วยอ่ะเนาะอ๋อยังวันเดียวกันปุ่มพิเศษต่อมาเลยสวยเพราะว่าคุยพูดเป็นเดลิเวอรี่ค่ายว่าทับปองอะไรรู้เชียวยังตู้ด้วยโอ้วันเดียวกันปุ่มพิเศษต่อมาไม่ตีหูสมองอันนี้ว่าเส้นทางเนาะอาจจะหูบ้าคือว่าเสียอะไรยังแต่เนี่ยเจ้าจะตัวละสี่อย่างแหละทีนี้เราตัวแต่เนี่ยเนาะทองกูอะไรแบบเชื่อใจนะทองนี้ก็อะไรแบบเชื่อใจนะทองนี้ก็อะไรแบบเชื่อโอ้สี่สี่อย่างเยอะแยะแต่เนี่ยอันนี้อาจจะโอ้ management team มาเปล่ากูเนี่ยยาวมาเสียงยิ่งเราจีนมันไม่พูด pro เลยคือว่าจะรู้ยิ่งจีนตากับกูตัวมาเลยกูคิดการอะไรมันก็มาเปล่ากูเอ้ทุกคนไปเลยอ๋อฮับปี้จ่ายปุ๋ยอะไรย้ายตีนยาด้วยด้วยกูยังไม่เปลี่ยวอะไรอ๋ออาชีพเนาะนอกจากที่เราไม่นึกเป็นยาด้วยแล้วแต่แกอาชีพชีวิตง่ายดีมาเลยเว็บพิมพ์มาเนี่ยส่งน่าต้องเปลี่ยนน่าต้องเข้าเผาอารมณ์เนี่ยป่ะแต่แม้อารมณ์เปลี่ยนคู่กับจะเดลิเวอรี่เนี่ยพูดมาสระเดลิเวอรี่ค่าอะไรเสียวะเนาะอาจจะว่าปลุกองอะจะปลุกความผีด้วยอย่างไอ้วันดูมันปลุกอะไรมันพิเศษเชียวทำไมเลยกูซีโน่เนี่ยเลยปูซูประสาทแต่เนี่ยอันนี้ส่วนโอ้ที่แกบอกนั่นมากงจ้าซีเดียวเลยเปลี่ยนมันก็กามีอ๋ออันนี้เนาะอาจจะไอ้ซีเนี่ยกูเล่าเลยอ่ะป่ะพี่ว่าอ่ะกูว่าโอ้ยีทุกคนเลยโอ้อันนี้ยาวมามาเหรอเนาะคิดการอะไรกูว่าโปรโมชั่นไปเลยลุ้มยาวพี่ว่าลุ้มยังโอ้รู้เปล่าไหมที่กูเองที่ปุ่มเราเราได้หาเนี่ยยังลิมิตพี่เลยยังการแต่งพี่เลยพี่ว่ารู้เช่นเลยโอ้รู้ชูรองตีรองตีปามรามตีวะเนาะไอ้ที่ positivity event ทำไมจะตีรองตีปามรามตีอันนี้ยังอย่าอย่ากลัวลิมิตพี่เลยพี่ว่าไอ้เราคุยอะไรโอ้ลิมิตเนี่ยอย่าอย่ามาพี่เลยด้วยไอ้ลิมิตเนี่ยเงี้ยด้วยมาเว้ยหรือกูเองอะไรที่ break even point ยาวมาเนาะกูเอ็ดีต้องทำอะไรต้องซีเดียวกามียาวอะไรมีเส้นได้อะวะเนาะกูดีไอ้บางทีเท่ามาตัดเชิงอะสนับปุ่มบ้างไหมอังกฤษตัดเชิงไหนไปที่เรามีเราอากูนี่ฮังกูอะไรอยู่ไหมยันหาชีวิตมาท่าจีละแล้วตอนนี้เฮ้ยพอรู้เลย好了，蛮开心聊话咯。我披露信呢，我把嘞 pre-order form 披露信 ，phone number 里的，你的 lisa 里的，比 account link 里的 ，gmail address 里的 ，gmail lisa 里把贴好的喏。啊，嘛，古鲁，把鲁 ，phone number 呢，我到哪来说，古鲁 delivery 阿鲁信，我。แต่โฟนนั้นมันเนี่ยนี่อะไรสาวปีอย่างมันนี่เดลิเวอรี่อะไรมาเองยาวหลังมาคุยเลยอ่ะพอรู้ดีนั่นแม่เนี่ยนั่นแม่ยินเนี่ยอุตส่าห์ต้องอะไรสักกูรู้เอ็มปีอะไรเต็มเต็มอะไรเปลี่ยนเช็คได้ใช่ไหมโอ้เขาไม่เขาลุยมามาสรุปว่าเนาะอาจจะนั่นแม่ก็นั่นแม่ยังต้องอะไรพี่ว่าเกลือลุลุปุปุกูรู้คู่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 มีอะไรบ้างชิ้นดีคอมโอ้ฟีสบุ๊กก็ได้ยังมีรู้อย่างรู้เสียตัวรู้อย่างรู้ฟีสบุ๊กดีอ่ะก่อนนี้บอก
link ကိုအခုတော့တောင်းတာဖြစ်ပါတယ်။ဒါပေမဲ့ပထမ pre-order စကောက်ချင်းမှာ Facebook account link လို့မတောင်းမင်းနဲ့ Facebook name နဲ့တောင်းတဲ့ form လေးရှိတယ်။အဲ့ form လေးတွေပါ Facebook name နဲ့ရင်းမိရဆိုတဲ့ကိစ္စမရှိပါဘူးเนาะ။အရင်စိတ်မှုပါနဲ့တဲ့။ခုနကတောင်းရင် phone ဆက်ရင်ကြိုက်ဘူးလို့ဟေးဆက်လိုက်မယ်ဆက်လိုက်မယ်။ဟိုက delivery လာပို့ရအကြီးရှိဆက်လိုက်မယ်။account name မှာထည့်မိတာပဲရှိတယ်။ account name မှာထည့်မိလဲ account link ထည့်ထားရဆိုရင်ရတယ်မလား။ account link ထည့်ထား။ဒါပေမဲ့အဓိကနာမည်မမားဖို့ပြီးပါလို့ရှိရင်ဟိုဖုန်းနံပါတ်ဒီနေရာလိပ်ဆိုင်မမားဖို့အရေးကြီးဆုံးပဲ။ဒါပေမဲ့လည်းအကုန်လုံးရေးကြည့်ပါလေ။ဒီတာတွေကို So ကိုလည်းအရင် excited ဖြစ်တယ်။ဟိုအဲ့20နှစ်နေရောက်ဖို့ပေါ့နော်။pre-order list ကအကိုတို့ pre-order မပိတ်ခင်ပါလीကွန်ဖာမ် pre-order ထားတဲ့အဲဒီဟိုဖြစ်တယ်ဆိုတဲ့ဟာလေးတွေကိုဟို pre-order လည်းဝင်တဲ့အဲကွန်ဖာမ်ဖြစ်တယ်ဆိုတဲ့ဟာလေးတွေကိုအကို list တွေတော့ထုတ်ဖို့အတွက်အကိုစူးစမ်းကြည့်မယ်နော်စူးစမ်းကြည့်ပြီးမယ် pre-order ကွန်ဖာမ်ဖြစ်တော့ဘယ်သူတွေဝင်သွားပါပြီဆိုတော့ဟောပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အစားဟိုဖြစ်စီချင် link မပေါ့from pre-order ကောက်ချင်းမှာ link မပါဘူးနောက်ပိုင်းမှာ link တောင်းတာအပြီးပါလေအကူကအစအကူ form ကိုအကူ form ကို create လုပ်တော့အဲ့လိုမျိုးစဉ်းစားကြအောင်နော်တခါတည်းဟို form ဖြည့်လို့ရှိရင်အရေးအတွက်ဘယ်နှချက်မှာလဲပါညာဆိုတာအဲ့ဒါလေးတွေကိုဟိုရွေးလို့ရတယ်ဒါပေမဲ့အဲ့ဟာကိုမရွေးခိုင်းတော့ဘာလို့လဲဆိုတော့နှစ်ခါ form တင်နှစ်ခါဖြည့်ခိုင်းတယ်နခွေဝင်နခါဖြည့်ခိုင်းစီချင်တာဘာဖြစ်လို့လဲဆိုတော့ကံစားမဲ့ lucky draw chance နခါရအောင်ပေါ့နော်ကိုကဟို form တစ်ခုပဲတင်လိုက်ပြီးတော့အရေးအတွက်ကိုနှစ်ခုလို့ရေးလိုက်တယ်ဆိုရင်ကိုကဟို lucky draw က lucky draw chance ကမရမှာဆိုတဲ့အတွက် form နခါဖြည့်လို့ရှိရင် register နခါဖြစ်သွားတဲ့ခါကျတော့ lucky draw chance နှစ်ခုရပါပေါ့နော်နခွေဝင်မင်းနှစ်ခုရတဲ့ပုံစံပေါ့နော်အဲဒါကြောင့်တချို့ဆိုငါးခွေဝင်ငါးခါဖြည့်ရလက်ညောင်းလာတာချို့ဆိုစေခွေခွေဆက်ခွေခွေလက်ပါညောင်းသွားတယ်အဲချစ်စိုင်းတိုင်းတယ်လက်ညောင်းလက်ညောင်းဝင်မဲ့ခံကောင်းမှာပါလားလို့နော်ကိုယ်က chance ပူရတယ်အဲ့တော့လက်ညောင်းရကျူတတ်ပါပါလို့နော်အကို name နဲ့ pre-order တင်ထားရင်ဘယ်သူစီရောက်မှာလဲဟေး pre-order delivery ပို့ရအချစ်ရှိရပြီးတော့စစ်တဲ့ management team တွေတိုက်ပါမလုပ်နဲ့တော့သုံးချက်မှာဒါလေးတဲ့တစ်ချက်ကဖုန်းနံပါတ်မှာသွားရင်ဟုတ်ကဲ့ဒါပေမဲ့လိပ်စာသုံးချက်လုံးကလိပ်စာအတူတူပဲမလားသုံးချက်လုံးလိပ်စာအတူတူပဲအရှိမာတွေဟိုဖြစ်တယ်ဆိုလို့ရှိရင်ကလိပ်စာတူတဲ့ဟာလေးတွေဟိုကိုတယောက်နဲ့သုံးချက်မှာပဲဆိုလို့ရှိရင် delivery အဲ့လိုရှိရင်ကိုရောသုံးခုပေါင်းကြောလို့ဟိုအပ်ပေးနေအောင်ကိုတို့လောက်အောင်ပါနော်အဲ့ဒါမှအစလိပ်စာတူပိုင်းတော့ခင်စားမရှိဘူးလေလက်ကြီးရောမရလဲဟန်ကူမျိုးသမီးဆိုပြီးတော့လာလို့ရလာအမေကိုမြင်လာကြည့်ပြော်တာထက်တင်နေတော့ဘူး surprise နေတော့အခုခလေးကိုရလာไอ้ delivery กองเนี่ยซียังจีตะยานี่ตะคุยมาทีๆหลบป่ะแล้วคือพอไอ้มาทมิลาซาลงอย่างมาไอ้มาทมิลาซาลงอย่างกูไอ้มาตุ๊จี้มาไซมาตุ๊จี้มาอ่ะพี่ว่าอ่ะกูเดี๋ยวจาเป็ดนี่เนี่ยตะคุยเจอกันนะดิไอ้ไบค์กีซาเนี่ยไม่ไซวะเนาะอะโหลตะดิ้งนี้ดิโหอะโหลดิကိုယ်နိုင်ငံထဲမှာဘာဖြစ်နေလဲတထင်းလေးတွေအားလေးတွေအမြဲအဆင်မပြတ်ကြည့်နေပါတော့အဆင်မပြတ်ဟိုနားဆွင့်ပါတထင်းလေးတွေအများအားကြည့်ပါပြီးလှုပ်ရှားရှိရလေးလည်းလုံးတော့တထင်းလေးကြည့်ဆိုတော့အဲ့လိုမန်ကန်တဲ့တထင်းဌာနရဲ့လည်းကြည့်အောင်ဟို facts chat တွေလည်းအများအားလုံးပြောရင်ဘယ်မှာဘာဖြစ်နေလဲတထင်းဆိုလည်းအရင်မဲ့ဟိုဘာလဲဒီ right go ပဲဒီ most ပဲမှာအားဆိုအများကြီးပဲလေချောင်းတွေနဲ့အများကြီးတိုက်ခိုက်ဒါတွေပဲရှိအောင်เนาะ MPI ဟိုမှာစစ်ပီးချောင်းတွေနဲ့အများကြီးပဲ
digital pack လေးနဲ့အဲ့လိုမျိုးပေးနေအောင်လဲကြိုးစားနေပါနော်အဲ့တော့အားကြောင့် email လေးစာတောင်းတာ gmail လေးစာတောင်းတာအဲ့ gmail ထဲကိုကိုယ် digital pack လေးနဲ့
ထည့်ပေးလိုက်မယ်ခွေးကိုလည်းတရုပ်ပြီးပို့ပေးမယ်ဒီလိုဖက်ကလေးကိုအခုပို့နိုင်အောင်လုပ်အကျိုးစားနေပါတော့အဲတော့ဟို CD player မရှိနဲ့မပူပါနဲ့အခု digital pack လေးကပေးနိုင်အောင်ကြိုးစားနေပါတယ်ပေါ့နော်ဆိုတော့အခုဘယ်နှမိနစ်ဖြစ်သွားလဲမသိဘူး။ဟကြာဝိုင်းနေတယ်။ Okay. ဆိုတော့အလုံးမဲပါစင်ကွန်နိုင်နော်။အလုံးမဲကွန်နိုင်ပါ။ကောအိမလာလာမဲ့ပါစီ။အခုဟိုပရီအော်ဒါတင်ပြီးတော့အားပေးကြတဲ့ဟိုချစ်ခင်ရတဲ့ WMP ရောအခုရဲ့မိတ်ဆွေတွေတငယ်ချင်းတွေအကုန်လုံးဟိုလေချစ်စရာတင်ပါရဲ့အဲတူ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 ဘီဆိုရင်အခုဟိုအားပေးကြရဝင်ရမိကြအဲ့အတွက်ချစ်စရာတင်ပါရဲ့အခုလေဒီအဲခွထမနေတယ်အရင် excited ဖြစ်နေအရင်ပဲပြောရဲအခုကံကောင်းကြပါစေပြောတာမေးလေးပေါက်ကြပါစေနော်အားလုံးပဲ connect ပါပြီးတော့အခုဟိုတရင်တွေလည်းမပြတ်ဟိုစောင့်ကြည့်ပြီးတော့ဟိုနားဆင်တာပါပြီးလှုပ်ရှားရှိရလဲလှုပ်နော်ပြောရရင်ဟိုအားလုံးပဲဟိုနေမှာရောက်နေတဲ့နေရာတွေ conflict zone တွေမှာရောက်နေတဲ့လူတွေလည်းအကုန်လုံးဟိုအေးချမ်းပြီးတော့အဲ့လိုမျိုး baking ရပါသေးတယ်ပြောလို့ရှိရင်လည်းဟို queue စားကြပါအစားအသောက်ရရအားလုံးပဲ baking ပြီးတော့ဟိုကျန်းမာကြပါသေးတယ်ပြောရင်အရာရာခက်သိမ်းအနေကင်းရှင်းကြပါသေးတယ်ကိုယ်စီတောင်းပေးလိုက်ပါတယ်အားလုံးပဲ goodnight ပါ Okay. ဒီရောက်လာဒီချိန်မိပြီခွာတယ်ခုပြီးရောမှာ So ATP pre-order လေးမှာနောက်ဆုံးနေတဲ့ဒီ pre-order အဲမှာအဲ့လိုတင်တဲ့ဟာမှာမသိရလေးဘာလေးရှိသေးလဲအားလေးမေးလို့ရပါတယ်ပြောပြပါဦးညစာစားပြီးရင်လည်းလိုက်ချောညစာစားပြီးအိမ်ခုပြီးမှပြတာလေဟာချမ်းပိုင်နဲ့ချမ်းပိုင်တော့ငါခွေချမ်းပိုင်တော့ငါခွေအချမ်းပါဆက်ပြောရတဲ့အကူရမှာပြောရတဲ့အကူမရပါဘူးများကြီးကြီးပြီးမိလာတာဘာမှမဖြစ်တော့ဘူးစာထုခွေးဟန်ခွေးဟန်ခွေးဦးနေโอเคบายบายတနိုင်းလေးထူမယ်ဆိုတော့အားလုံးပဲဆောရပါ Good night good tonight good tonight good night bye bye ဟောပါဟောခွေးရအောင် even when big kid တယောက်ရမှာလေထည့်ပေးလိုက်မယ်ကိုမလိုက်ရရင်ပြီးတော့သူတို့ထည့်ပေးလိုက်မယ်ဗာဆယ်ဘုံနဲ့ထုတ်ပြီးဘိုင်းတတာ Oh remember by year มาเลยရှင်းပြပါဆို Oh remember by year มาเลยဆို remark ဆိုတာဘာအတွက်ပေးထားလဲဆိုအခုဥမာလိပ်စာနဲ့ပတ်သက်လို့အဲ့လိုမျိုးဒီဟိုကိုကထပ်ပြီး delivery မာကျင်တာပဲဖြစ်ဖြစ်ဥမာဒီမှာဟိုဥမာဟို remark ဆိုရင်ဘယ်လိုမျိုးရေးလို့ရလဲဆိုဥမာအဲဘယ်ကို GPS ကိုထောက်ပြီးတော့လာလို့ရပါတယ်လို့လိပ်စာတော့ပေါ့လို့ဒီမှာ Google Map မှာဘာလို့ရိုက်ချပြီးတော့လာလို့ရှင်အင်းတန်းရောက်ပါတယ်လို့ပါလို့အဲ့လိုမျိုး remark ပေါ့ကိုက delivery ပြောခြင်းတဲ့ဟာတွေပြီးတော့အကူတို့ကို order တင်တဲ့ဟာမှာပြောခြင်းတဲ့ဟာတွေဥမာဘယ်လိုမတော်ပါရှင်းဦးလဲဥမာရေးလို့ရှိတယ်ဥမာ remark ပါဆိုနေဟိုစစပေါင်းငါးခွေတင်ထားပါတယ်လို့ပါလို့အဲ့လိုအမျိုးလေးပေါ့လိုလေးကိုပြန်မာခြင်းတဲ့ဟာလေးပေါ့နော်အမျိုးလေးရေးလို့ရတာပေါ့နော်အဲ remark မှာဟာ
ဘယ်ကိုပို့ပေးပါလို့ပြီးနေရာလိမ္မာနဲ့ပတ်သက်လို့အဲ့လိုဆိုဝိဇ်ဝါဖြစ်နေမဲ့အားလေးဆိုရင်ရေးရလိုက်ရင်အဲ့လိုဟိုရှင်းရှင်းလင်းလင်းဟောဖြစ်လို့ရှင်းဟောဖြစ်လို့ရအောင်ဥမာအဲ့ရီမတ်မှာအဲ့ဒယ်လီဗရီလာပို့ရင်အဲ့ဘယ်ချိန်ကဘယ်ချိန်ဒီဆိုရှင်အဲ့အိမ်မှာရှိပါတယ်လို့ပါလို့ပေါ့အဲ့လိုတင်ပါဟိုမလာခင်ဖုန်းကျိုးဆက်ပေးပါလို့ပါလို့မပို့ခင်ဖုန်းကျို
order တင်တာနဲ့ပတ်သက်လို့ပြောချင်တာပဲဖြစ်ပါတော့နော်အဲ့ဒီရေးလို့ရပါတော့ဟုတ်ရေးစားမရှိတော့အဲ့လိုတွေ့ပါတယ်အခုချစ်တယ်ပါခုနကတွေ့လိုက်ပါလေဖေးချာပါလေအခုဟုတ်ဟာလေအခုမြန်လို့တယ်အခုအခုနေဖျားသူသွားချင်းပါလေဟဲ့လူစိုးတွေချစ်တယ်ကြောင်းနေကနာပြောတာမောင်ကိုပင်နနနနစိတ်တန်ယူကြရင်အာโอเคအေးဟုတ်ပြီကောင်းတယ် love you ကိုလည်းရအေးကောင်းရောတတဘယ်ဘယ်ကျေးဇူးများတင်ပါတယ်ပြီးရတာမှာပြည့်လို့အကုန်လုံးလေးမမသေးလို့လေးဒီပရိုဂရမ်လို့ရပါတယ် bye bye good night